မင်္ဂလာပါဒီနေ့တော့ကြည်အားဆူရှိ express မှာမန်ယူတက်ထွက်တယ်ဆိုတော့သဆကြည့်မယ်ကျေရောနေ့လည်စာစားချိန်ရောက်သွားလို့မိနစ်40တောင်ဆောင်းလိုက်ရတယ်เจลาซาจิราတော့သူတို့စီကအစ်စ်ထွက်တယ်ဘာဘာမစ်ဒီဆူရှီရဲ့တူတူဆန်မယ်เนาะအဲ့ဒါကြတော့အချို့ဆိုတော့เจတခြားဟာအင်းစားကြည့်မယ်ဒါတွေကတော့ Octopus ခေပွဲဆူရှီဒါတော့ပစွန်ဆာရှီမီဒါတော့သူရဲ့ဆာရှိမီအောင်မှခင်းထားတဲ့မုန်လာဥပြူကျဲကြိုက်ဆမ်မွန်ဆူရှိကဲနောက်ဆုံးတော့သူရဲ့ထူးထူးဆန်းဆန်းဆူရှိလေးကိုစမ်းသပ်ကြည့်မယ်တွားကြတော့เทมาเบเบอร์ลี่ပါတယ်ဘေးနာကြတော့သူကครีมနဲ့ပေါ့เนาะครีมซอสနဲ့အပြင်မှာကြတော့อินนาริเบเบียနဲ့တော့ကြတော့ဘယ်လိုပြောရမလဲအရသာအငံမှုပေါ့เนาะအချိုဘက်သွားရလို့ပြောမှာပေါ့သူอินนาริเบเบียကလည်းနည်းနည်းလေးအချိုတတ်ရှိရယ်ဘာဘာတော့อีอีလေးပဲတို့ပေးရဆော့စ်ကကြတော့သူကမစ်တီးရတာနဲ့လုပ်ထားတဲ့ဆော့စ်ပေါ့နည်းနည်းလေးတော့ creamy ဖြစ်တယ်။အရင်ကြီးတော့မချိုးဘူး။စိမ့်စိမ့်လေးတူတာ။ပြီးတော့ကျဲတခြားဟာတွေလည်းထပ်ဆောင်မယ်။ဒါကတော့မီဆိုနဲ့ငါးနဲ့ပေါ့နော်ဆုဆာမွန်ကြိုက်လို့ထပ်ဆောင်မယ်